ဒီပေါ့နော်ဟို The Voice Season 2တော့က Blind Audition တော့ဒါပြောမယ်ဆိုလို့ရှိရင်တော့အဲ့အချိန်တော့ဒါပပောရောကျွန်တော်မေကြီးရောပေါ့နော်နှစ်ယောက်လုံးရှိသေးတယ်။နှစ်ယောက်လုံးနှစ်ယောက်လုံးရှိရဲ့ပြီးတော့ဟိုဒါမေကြီးကတော့ဒါကျွန်တော်လိုက်ပေးခဲ့တယ်ပေါ့နော်ဟို Season 2တော့ကတော့မေကြီးရဲ့ကျွန်တော်ညီလေးရဲ့ဒါလိုက်လာခဲ့တယ်ကျွန်တော်လိုက်ပြီးအားပေးရပေါ့နော်သူတို့ဟိုပပောရောအဲ့အချိန်တော့ကတော့ဟိုဒီကျွန်တော်တို့တံပွဲမလိုက်ပေးနိုင်ဆိုတော့သူအဲ့ဒီတော့ကသူရုံးကိတာနေပေါ့နော်အလုပ်သွားနေတော့သူဒါလိုက်ပေးလို့မရဘူးဒါပေမဲ့ဟိုပြန်ဖေးကျွန်တော်ဖေးပြီးတော့ပြန်လာရဲကျွန်တော်ရန်စိတ်တက်ကြပြီးစိတ်ညစ်နေတယ်ညတော့ဒါကျွန်တော်ပြန်มาဒါပေရောမေရောကျွန်တော်နေ့အောင်လုံးအဝိုင်းပြီးတော့ဟိုကြောင်းပြပြောပြပေါ့နော်ကျွန်တော်စိတ်တက်တယ်အတကုံကြပြီးတော့ညစ်နေရအောင်ဆိုတော့ဟိုအဲ့ချိန်တော့ဒါကျွန်တော်ဖေးမိမယ်ပေါ့နော်ဖေးရောမေရောကျွန်တော်အဆုံးချီသေးတယ်အမေဟိုအခုကျတော့ဟိုပြောမလဲအမေကိုကျတော့ဒီ season 3မှာကျွန်တော်ပြင်ပန်းပါဆိုလို့မခေါ်လာတော့တာဘာဖြစ်လဲဆိုတော့ကျွန်တော်ဘယ်လိုပြောမလဲဒီအားတနေ့ကိုကျွန်တော်တို့ကလောက်ကြတာခင်ဗျာပြီးတော့လေဟိုဒီဟိုပြိုင်နာတော့ကျွန်တော်မိနစ်ပိုင်းလေးပဲဒီတော့တွင်မှာကျွန်တော်တို့အကုန်လုံးအဆုံးဖြတ်ပြီးပါတာခင်ဗျာဆိုတော့ဒီချိုးတဲ့မိနစ်ပိုင်းမတိုင်ခင်မှာကျွန်တော်တို့ကအချိန်ကြီးတောက်လျှောက်အများကြီးပေးရတာပေးပြီးတော့အဲ့ဒီအချိန်นี่มาဆိုလို့ရှိရင်ကျွန်တော်ဒါခုတ်ထပ်ပြီးခေါ်လာလို့ရှိရင်ဒါမိထပ်ပြီးပြင်မှန်းမှာဆိုတော့အဲ့ဒါနဲ့ကျွန်တော်ခေါ်ငါတော့ဘူးကျွန်တော်ကကျွန်တော် DJ 3မှာတယောက်တည်းပဲသွားတယ်ကျွန်တော်တယောက်တည်းပဲစုတယ်တယောက်တည်းစုပြီးတော့โอเคဟိုဒါပါတယ်ဗောနော်ပြီးတော့ဒါဒီကျွန်တော်ရဲ့ဒီ season 3မှာ buying audition အဆင့်ပါဗောနော်ကျွန်တော်ပါသွားတဲ့အဆင့်လေးကိုဒါအခုကျွန်တော်ရဲ့ပပတော့ဆုံးပါသွားပြီဖြစ်တော့သူမသိနိုင်တော့ဗောနော်အော်ကျွန်တော်ပပဆုံးတာဒါဒါမဲ့ဆေးလာပိုင်းနှစ်ရက်နေဆိုရင်ဒါတစ်နှစ်ပြည့်တော့မယ်ပေါ့နော်ဟုတ်အဲ့လိုအချိန်ကြီးလေးတော့ရှိပါရဲ့ခင်ဗျာတားဆိုတာပေးလို့ချစ်တယ်ဒါမဲ့ကျွန်တော်ထုံးမပြဘူးပြီးရင်ပေးချစ်တယ်ဆိုတာလဲကျွန်တော်တိတ်ပြောလို့ပြောတာမရှိကျွန်တော်လည်းအဲ့တိုင်းပဲပြောလို့ပြောတာမရှိဒါမဲ့ကျွန်တော်ပေါ့နော်ဒီနေ့ကျွန်တော်ရဲ့ပပနဲ့ကျွန်တော်နဲ့အကြီးကျယ်မေးကြီးကိုဟိုမျိုးပေါ့နော်ဟိုဘောဒီကျန်စကားပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တကြီးကျမင်းနဲ့ပပနဲ့စကားများကြအောင်များတော့အဲ့ချိန်မှာကျွန်တော်ဝင်ပြောရင်းရနေပြီးတော့ပပနဲ့ကျွန်တော်လည်းဒါဘဝမှာတော့အကြီးမားဆုံးပဲသူလည်းကျွန်တော်ဘုန်းမကြီးမယ်နဲ့အဲ့လိုပုံစံမျိုးကြီးပေါ့ဟိုလုံးဝကျန်ရန်ဝဲအီလိုမျိုးဖြစ်သွားကျွန်တော်လည်းအရင်အဲ့ချိန်တော့ဟိုစိတ်အရင်ဒေါသထွက်တော့လေကျွန်တော်အရင်ဒေါသကြီးတဲ့ဒေါသထွက်တဲ့အချိန်လို့ဆိုအိဟာဖြစ်ပြီးတော့ပပငိုတယ်ပပငိုပြီးတော့ကျွန်တော်ပပငိုနေကြည့်ပြီးကျွန်တော်စိတ်မကောင်းတော့စိတ်မကောင်းဘူးကျွန်တော်တုံးဝဟိုပပစီသွားပြီးတော့ okay အဲ့ချိန်ကပပတော့ဟာဘလူးမျိုးချော့တာပါပြောရင်ပပကိုကျွန်တော်ချော့တယ်ပပကိုကျွန်တော်ချော့ပြီးတော့အဲသူဘာပဲနဲ့ကြည်နေဝါကြည်နေဝါပြီးတော့ကျွန်တော်ဖတ်နေပါပဲနမ်းလိုက်ပြီးတော့ပပတော့အဲကျွန်တော်အရင်ချစ်တယ်ပေါ့နော်အဲဟိုပြောလိုက်တယ်ပေါ့ပြောလိုက်ပြီးတော့အဲ့ရနေစပြီးတော့ကျွန်တော်လည်းပပနဲ့ရင်းနှီးမှုကိုတော်တော်ပြန်ပြီးတော့ကြာသွားတိုးတက်သွားကျွန်တော်အဲ့ရန်ဖြစ်သွားတဲ့အခေါက်လေးတော့ပြောတော်တော်ကျေးဇူးတင်အဲ့ဆိုပပကဟိုကျွန်တော်ကပါရက်တောက်တယ်ရက်တောက်တော့ကျမ်းမရမကောင်းကျမ်းမမကောင်းဆိုဟိုဆရာမနေပြောတာလည်းကျွန်တော်သိနေတော့ဒါပပကိုကျွန်တော်စိတ်ချမ်းသာသိချင်းပြီးတော့ဒါကျွန်တော်တို့တားရည်ထုံးတယ်ချစ်တော်ထုံးမပြတဲ့ဖေဒီယာလည်းအဲ့တိုင်းပဲရောက်ကြချင်းဆိုချစ်တော်ကိုတိတ်ပြီးထုံးမပြတော့အဲ့ဒီထုံးမပြတဲ့အချက်လေးတွေကပပရဲ့နောက်ဆုံးကြံကြည့်နေတဲ့သူ့အချိန်ကြီးတရောက်ချက်လုံးမှာကျွန်တော်ထုတ်ပြလိုက်တယ်ဘယ်နှောင်းထုတ်ပြပြီးထုတ်ပြပြီးချစ်တဲ့အတွက်ဒါကျွန်တော်ကိုကျွန်တော်တို့ဟိုအားရပါတယ်အဲ့လိုမျိုးပေါ့နော်ဟုတ်ဟုတ်ပပကတကယ်ရှိတယ်ပပရေလို့ဟုတ်တန်းတရားမနေ့ကတော့ပပမြည်နေခြင်းနဲ့ပုံစံပပဖြစ်နေခြင်းနဲ့ပုံစံအတိုင်းအဖြစ်နေပါပြီလို့ကျွန်တော်အဲ့လိုပဲပြောရင်ဟုတ်အဲ့လိုမျိုးအနေနာခံမှုအပိုင်းကိုပြောရမယ်ဆိုလို့ရှိရင်တော့ဒါမိဘကပြောရမယ်ဆိုကျွန်တော်မိဘမဟုတ်ပါဘူးဒါမိဘတိုင်းကတော့ဒါကုသမိဘတော့အနေနာခံတာပဲပေါ့နော်ဆိုကျွန်တော်ရဲ့ဘဝမှာအဲ့လိုမျိုးအနေနာခံမှုပိုင်းဆိုလို့ပြောရဲဆိုတော့
ဟိုကျွန်တော်တို့ဟိုပြည်တယ်တဲ့ညီကားတို့မဟုတ်ဘူးခင်ဗျအဲ့လို့ဆိုတော့ကျွန်တော်အဲ့နေလို့ရှိရင်လည်းကျွန်တော်အဲ့လိုမျိုးနေစရာဆိုတာလည်းကျွန်တော်သူများအိမ်မှာပဲမို့နော်အဲ့လိုမျိုးကျွန်တော်ပြောလို့သွားပြီးတော့ပြောရင်ဘယ်နေပြောရတော့ကန့်နေတာပေါ့ဗျအဲ့အဲ့လိုမျိုးနေတဲ့နေပြီးတော့ဟိုလောက်တိုင်းနေရာလည်းအရင်မကောင်းဘူးအရင်မကောင်းဆိုတော့အဲဟိုစားကြမရှိပါညာအဲ့လိုမျိုးဖြစ်တဲ့အချိန်တွေလည်းဒါဘဘရဲ့ကျွန်တော်ရတာနှစ်ယောက်ကြုံမှုတယ်ကြုံခဲ့ရပေါ့တကယ်ကစားကြရှိလာလို့ရှိရင်လည်းဒါတော့ဘဝမစားဘူးသူစားပြီဆိုကြတော့အညာညာပြောတာညာပြောအဲ့ဒီရှိရင်ပြီးတော့အဲ့မျိုးဟိုဒီလက်ထက်ပတ်သက်နေနေရှိရအချိန်ဆိုလို့ရှိရင်အာတိုင်းဟိုဖုံးတယ်ပေါ့နော်ဟိုဘာစားကြလဲဘာလဲပေါ့နော်အဲ့လိုမျိုးဟိုကျွန်တော်ကအဲ့လိုမျိုးလမ်းဆက်ပြီးတော့မေးရမျိုးပြအဲ့လိုရှိရပေါ့ဟုတ်ပြောရင်တော့အများကြီးပဲကျွန်တော်ဟိုအများကြီးတော့ထပ်ပြီးတော့မပြောနိုင်တော့ဘူးနော်ဟုတ်မိဘဆိုတာလေကျွန်တော်ဟိုအစာရေထဲမှာလည်းရှိရပြပြောမိဘဆိုတာမသိခင်ကျွေးစိတ်မငုံငုံပြနေဆိုတော့ဟိုအဲ့တကားရမြဲရှိရတမဲ့ကျွန်တော်ဘုန်းကြီးလေးပြတည်တာဟုတ်အရင်ဒီဟာယူကောင်းလဲပြောမနေပြောရတော့ကျွန်တော်လည်းရင်တော့ကောင်းလည်းမထည့်ဘူးဟုတ်ဟုတ်ဒါစာပဲလေနော်ပါလို့မထည့်ရဘူးအရင်ကတော့ရှိတာပေါ့ဟိုကိုယ့်အချိန်မှာဒါကိုယ့်အကိုလေးကိုယ့်အမလေးအဲ့လိုလေးရှိရတယ်သူတို့လည်းဒါမိမဆိုတော့ဒီနေ့အချိန်ကြီးမှာဒါသုံးခေါ်ဝါအဲ့လိုသူတို့အဲ့လိုမျိုးခံစားခဲ့ဘူးတော့ဒါကျွန်တော်ပြောပြရမနော်ပြောပြတာမိမဆိုတာဒီလိုမျိုးရှိတဲ့အချိန်မှာလွယ်လွယ်ပါညာပေါ့နော်ပြောပြတာအဲ့အချိန်တော့ကျွန်တော်ကဟိုဘယ်လိုပြောမလဲတိတ်ပြီးတော့အလေးမထားခဲ့ဘူးဗျာအဲ့လိုမျိုးဒါပေမဲ့အဲ့ဒီခါးသားချက်ကဟိုဘယ်ချိန်မှာသွားတည်တာလဲဆိုတော့တကယ်တကယ်ဟိုကျွန်တော်အဖေပေါ့နော်ဒါနောက်ဆုံးသူနှဆုံးငယ်ခြေတစ်ခေါက်မှာအဲ့ဒီခြေလုံးတဲ့ဆန်တိုက်ပြီးဒါထင်ဆုံးလုံးမဲ့ပုံစံနဲ့အဲ့လိုဟိုဖြစ်တဲ့အချိန်ရင်းပေါ့အဲ့ချိန်မှာကျွန်တော် shock အကြီးကြီးရပါအကြီးကြီးရပါဘူးအဲ့အချိန်မှာအဲ့စကားတွေအကုန်လုံးကကျွန်တော်နားလေးရောခေါင်းလေးရောရှိသမျှတွေးရပါလားအဲ့လိုမျိုးပြန်ပြီးဝင်လာဟောလာပြီးတော့ဟောအဲ့အချိန်ညမှာကျွန်တော်ကဩကျင်မှာဟိုကောင်းကောင်းမွန်မွန်ပေါ့နော်ဟိုရှိရအချိန်နေတော့ဟောငါလုံးမလုံးပေးခဲ့နိုင်ရလားပေါ့ကျင်မှာကိုယ့်ကိုယ်ကိုလည်းပြန်ပြီးတော့ဟိုမျိုးကုန်းနေထောက်ပြီးတော့ဟောမာလုံးလုံးပြီးနိုင်လာပြီးတော့ကိုယ့်ကိုမသေးရလို့ကျွန်တော်အဲ့လိုမျိုးဘေးနာဆိုမျိုးတောက်နေတယ်ကျွန်တော်အမေမေးရသူတို့ကတော့ကျွန်တော်ဘောနော်ဒါဖြေပြီးပြောပြရလားပါလဲတော့ကျွန်တော်မသိဒါပေမဲ့အဲ့လိုမျိုးဟိုကျွန်တော်ကကျွန်တော်အခုချိန်ဒီတော့ကျွန်တော်တောင်းမကြည့်ဘူးလို့တော့ထင်တာပဲသူတို့ဟိုလေဟိုမိန်ကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ဟိုကျွန်တော်လူငယ်လို့ဖြစ်လာကျွန်တော်မိဘတွေကြောင့်လေနော်ဆိုမိဘတွေကိုမသိရင်ရှာကြွေးတို့အဲ့တိမောင်းမပြောင်းလဲကြွေးဒါဟုတ်တကယ်မှန်တယ်နော်ကျွန်တော်မနောက်ဘူးတကယ်မှန်တယ်ကျွန်တော်ကအခုတကယ်ခံစားနေရတော့ကျွန်တော်တကယ်ဖြစ်ပြနေရတဲ့ကိုယ်ရင်းအခြေအနေတော့ကျွန်တော်တကယ်ပြောပြနိုင်တာပါဆိုဟုတ်ဒါတော့ဆုံးရှုံးတာကျွန်တော်တော်တော်ဆုံးရှုံးမှုလောက်ပဲနော်ဒီလည်းတော့ဒါဆုံးရှုံးမှုပါအဲ့မဲ့အကုန်လုံးကကိုယ်သားကိုကျွန်တော်ပြောပြတာပါအခုလက်ရှိမှာအဖေရောမိရောပြည့်ပြည့်စုံစုံရှိနေတဲ့ဒါလူတွေအကုန်လုံးကနော်အော်တန်တကယ်တန်မှုထားပါပြီးတော့သူတို့ချစ်တာတွေကိုချစ်တာတွေသူတို့ထုတ်ပြတော့မိဘစားရင်ကျွန်တော်တို့ဘယ်လောက်ကျွန်တော်တို့ပြည့်မှာဘယ်လောက်ပဲစိတ်ဆူဆူဘယ်လောက်ပဲဟိုအဲ့ပြန်လာသူတို့မျက်နှာမြန်တဲ့နာနည်းနည်းလေးကိုယ့်ဘက်ကတာသမီဘက်ကချစ်တဲ့ပုံစံကြီးပြလိုက်သူတို့ကတိတ်ထဲမှာအရင်ပြောတာကျွန်တော်အဲ့ဒီပြောတွေကိုကျွန်တော်သိတယ်ကျွန်တော်ခံစားဘူးပဲဘာလို့ဆိုတော့ကျွန်တော်လည်းချစ်ပြလိုက်တဲ့အချိန်မှာကျွန်တော်မိမရဲ့ဖြစ်သွားတဲ့ပုံစံမျိုးတွေကိုကျွန်တော်ကသိနေတာသူတို့ညကျွန်တော်တငယ်ချင်းတွေလည်းရှိတယ်ကျွန်တော်အဲ့ဒါဘေးသားမှာကျွန်တော်ပေါင်းသိနေတဲ့တငယ်ချင်းတွေဒီကောင်းလေးအဲ့လိုမျိုးဒီဘက်နဲ့ကတော့ကစားမျိုးတွေပါဖြစ်တဲ့အားမျိုးရလို့ရှိရင်ကျွန်တော်အဲ့လိုမလုပ်တော့ဘူး။ဘာညာနဲ့ကျွန်တော်ဆရာကြီးလုပ်တော့ဘူး။ဒါမင်းဒီနေရာမှာကျွန်တော်ဆရာကြီးလုပ်တာကတော့
မကောင်းမကောင်းတဲ့နေရာမှာဆရာကြီးလုပ်တာမဟုတ်ဘူးเนาะဒါသူတို့အတွက်အကျိုးရှိပါတယ်ဆိုသူတို့မိဘလည်းဟိုကျေနပ်မှာပါဟုတ်တို့ကတော့အဲ့မိရဲ့ဟောဒီမိဘကောက်မှုပဲတို့ကအဲ့မျိုးရေကျွန်တော်အဲ့တော့တော့ပြောနေတာဒါဘာမင်းတွင်ကောက်ယူတယ်เนาะဘာဖြစ်နေတဲ့အတိုင်းတွေဖြစ်လာလို့ပေါ်ဝမ်းတာလေဒါကျွန်တော်အမေသူတကူအခြေနေတဲ့အခါမျိုးဆိုရင်ကျွန်တော်ပြောတဲ့စကားတွေပေါ့နော်ဆိုချိန်နေပါရဲ့ကျွန်တော်အခုလိုမျိုးဖြစ်နေပြီချင်းဖြစ်လာတဲ့အခြေအနေမျိုးသာသူမြင်ရင်တော့ဟိုအဲ့လိုပြောမှာပါပြီးတော့သူကြွားမှာသူတို့အရင်ကျွန်တော်လည်းပတ်သက်ပြီးတော့ကျွန်တော်တကူခုနေမြန်အဲ့လိုစုရပဲပြင်ငယ်လေးရဲ့စုရလို့ရင်လည်းသူအရင်အရင်ကြွားလိုက်ကြွားနေအခုလေပြီးခဲ့စီစဉ်တူရတော့မှကျွန်တော်မဖေးတော့ဖေးရဒါပေမဲ့ဒီဒီဗီဒီယိုလေးတက်လာတော့သူတငယ်ချင်းတွေကိုလိုက်ပြသူနေနေနီနာဆွေမျိုးတွေလိုက်ပြတာအညာတော့အမျိုးတော့ပြီးပြတယ်သူပီတိကြာနေတယ်ဆိုတော့အဓိကတော့သူအဲ့လိုပြောမယ်ပြီးကျွန်တော်ဗီဒီယိုပါအောင်ပြပြီးသူချောက်ကြွားအဲ့ဒါရောလုံးချင်းနေပါဟုတ်